မီးနစ်နေကတော့ဘူကျော်ကသမီးတို့လေးစားတဲ့ဘူကျော်လေးအမြဲတမ်းပေါ့နော်ဘူကျော်ရဲ့ပုံတော်တွေပေါ့နော်ထားတာတင်နေစင်တာပဲအဲကျမအမြင်ပြောရရင်တော့ဘူကျော်ရုပ်ထုကသူတို့တာကန့်ကွက်နေတယ်ကျမအမှန်မှထားတင်တာပါပေါ့ဘူကျော်ဘောဘူကျော်ရုပ်ထုပါနော်ဘူကျော်ရုပ်ထုကမြန်မာနိုင်ငံတပီလုံးမြန်မာနိုင်ငံသားတွေပဲသူတို့ကတော့ဒီဘူကျော်ကိုမထားတင်သွားသူတို့ရဲ့မူရင်းစိတ်လားဟိုတယောက်ဟိုတစ်ဖက်ကနေပြီးတော့ပဲတွေးထိုးလှုပ်ဆောင်မှုတွေများစိတ်မလားပေါ့နော်တန်တဲ့ကတော့ပြစ်မိတာပေါ့နော်အဲ့မျိုးပေါ့ဟိုဘူကျော်ဆိုတာကတော့လေအခုဘူသူတို့လိုမျိုးလူကြီးတွေလူမပြောနဲ့အခုကလေးငယ်ငယ်လေးတွေကစဘူကျော်ဆိုဘူကျော်ကြီးညိုကြတယ်လေးစားကြတယ်ရင်ထဲမှာစိတ်နေကြတယ်ဟောသူတို့အနေနဲ့ဒါဘာကြောင့်ဒီဘူကျော်ရုပ်ထုကိုကန့်ကွက်လဲဆိုတာတော့ဘယောကတစ်ခုကြောက်ပဲလို့တော့ကျမတို့မြင်တာပေါ့နော်မဖြစ်သင့်ဘူးပေါ့နော်ကျမတို့ကတော့ကန့်ကွက်တာပေါ့ဒီဥစ္စာကိုလည်းဒီသူတို့ပြောတဲ့ဆိုတဲ့စကားတွေကျမတို့ထားတဲ့တယ်လို့ပဲကျမတို့ကတောက်ကန်ပေးတယ်လေကျော်ဆာမြန်မာတနိုင်ငံလုံးအတွက်လွတ်လပ်လေးရအောင်ကျိုးပန်းအသက်ပြီးကျိုးပန်းဆောင်ရွက်ခဲ့ပေမဲ့သူရဲ့လွတ်လပ်ရဲ့အတိပွေသူကဘာမှခံစားခွင့်မရှိခဲ့ဘူးပြီးတော့ဘိုးချုပ်ကျွတ်ထုကတနိုင်ငံလုံးအနှပြမှာထားပြီးတော့ကြီးကရားပြည်နယ်မှာမှဘာဖြစ်လို့ကြီးရအောင်ကတ်ကွက်ရလဲကတ်ကွက်တဲ့အကျိုးအကြောင်းရင်းကဘာလဲနော်ကတ်ကွက်ရဲ့နောက်ခံအကြောင်းရင်းတစ်ခုတော့ရှိလိမ့်မလို့ကျွန်တော်ထင်တယ်ဘာဖြစ်ဆိုတော့တနင်္ဂနွေမှာမကောက်ကွက်မလားဒီကရားပြည်နယ်တခုမှမကောက်ကွက်ကောက်ကွက်တော့ဆိုတော့ကျွန်တော်ကတော့ဟိုစိတ်တပါဟိုတမျိုးတော့မြင်မိလို့ပေါ့ကျွန်တော်လည်းဟိုဗမာမဟုတ်ပါဘူးသူတို့ကဗမာဆိုပြီးတော့တိုင်းသားစုခွဲခြားကျွန်တော်ကမုံလူမျိုးပါဒါပေမဲ့ပူကျုပ်ပေါ်ကျွန်တော်အမတန်ယူကြည်ညိုတယ်လေးစားတယ်ပူကျုပ်ရဲ့စိတ်ဓာတ်ကိုအမတန်လေးစားတယ်အဲကြောင့်ပူကျုပ်ကိုရုပ်ထုကောက်ကွက်တဲ့ပုံပေါ်တော့ကျွန်တော်ကတော့ဟိုစိတ်လည်းမကောင်းလို့ပြောတာဖြစ်လည်းမဖြစ်သေးဘူးလို့ထင်ပါတယ်ဗျာဘူကျော်ကဘာလို့လာလို့လဲဆိုတော့ဘူကျော်ကဒီမြန်မာနိုင်ငံပြည်ကျွန်းဘဝနေပြီးဖြစ်နေတဲ့ထဲကနေပြီးဒီမြန်မာတနိုင်ငံလုံးတခင်မျိုးပြန်ဖြစ်အောင်လို့ဘယ်လိုပြောတိုက်ခိုက်လာခဲ့တယ်ပေါ့ဟုတ်လားအဲကြောင့်မို့ထားတင်ပါပဲဘူကျော်ရောက်ထွက်ပါတော့ဟုတ်ကျွန်တော်ကတော့ဘယ်လိုခေါ်မလဲဒီကန့်ကွက်တာကိုတော့ကျွန်တော်တို့ဘာမှမပြောလို့ဘောနော်ဒါပေမဲ့ဗိုလ်ချုပ်ရုပ်ထုကိုဟိုဘယ်လိုခေါ်မလဲထားတယ်ဆိုတာကတော့ကျွန်တော်တို့ကနောင်လာနောင်သားတွေအကုန်လုံးဘယ်လိုခေါ်မလဲအစင်ဆက်ဒီဟာဒီရုပ်ထုမြင်မှနောင်လာနောင်သားကလေးတွေဟာအတူယူပြီးတော့ဗိုလ်ချုပ်လမ်းစဉ်အတိုင်းကိုလိုက်နာနိုင်မှာဘောနော်ဒါနောက်ပြီးတော့နိုင်ငံဖွံ့ဖြိုးတိုးတက်ဖို့တွေဘာတွေဒီဗိုလ်ချုပ်လုပ်ခဲ့တဲ့ဟာတွေကိုနောင်လာနောင်သားတွေဟာအသိမှတ်ပြုပြီးတော့ဟိုဘယ်လိုခေါ်မလဲဗိုလ်ချုပ်နောက်ကိုဟိုထက်ချက်မကွာလိုက်နိုင်မှာပေါ့ဒါကြောင့်မလို့ဒီရုပ်ထုထားတာကတော့ပို့ပြီးတော့ကောင်းပါတယ်